ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာဒီကနေ့ကတော့2014ခုနှစ်နိုဝင်ဘာလ16ရက်နေ့ပဲဖြစ်ပါတယ်မြန်မာဂျပန်တန်တမန်ချစ်ကြည်ထူထောင်ခဲ့ရဆိုရင်တော့260ပြည့်ပြီပဲဖြစ်ပါတယ်ခင်ဗျာ260ပြည့်အထိမ်းအမှတ်ဖြင့်မြန်မာဂျပန်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအသေးအနှံကြီးမှုကျင်းပါတယ်မြန်မာဂျပန်ချစ်ကြည်ပွဲကိုပိုင်တာကွန်းမှာကျင်းပပြုလုပ်တာပဲဖြစ်ပါတယ်ဒီနေ့ပွဲကိုမိဘပြည်သူများသိရှိနိုင်ဖို့အတွက်ကျွန်တော်တို့ Sky နဲ့ Update အဖွဲ့သားတွေကရိုက်ကူးတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပြည်ပြည်သူများခင်ဗျာမြန်မာဂျပန်တန်တမန်ဆက်ဆံရေးထူထောင်ခဲ့ဒီမှာခုဆိုရင်260ပြည့်ခဲ့ပြီပဲဖြစ်ပါတယ်မြန်မာဂျပန်တန်တမန်ဆက်ဆံရေး260ပြည့်အထိမ်းအမှတ်အနေနဲ့မြန်မာဂျပန်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအသင်းစီတာကလည်းကြီးမှုကျင်းပပြီးမြန်မာဂျပန်ချစ်ကြည်ရေးပွဲတော်ကိုမြန်မာနိုင်ငံမှာကျင်းပခဲ့တာပဲဖြစ်ပါတယ်ဂျပန်နိုင်ငံမှာ Showcase နေကြမင်းသားကြီးစန်နီချီဘာပါဝင်ဂျပန်နိုင်ငံမှာအနုပညာရှင်များနဲ့မြန်မာနိုင်ငံမှာအနုပညာရှင်များပူးပေါင်းတင်ဆက်ခဲ့တာပဲဖြစ်ပါတယ်မြန်မာဂျပန်တန်တမာဆက်ဆံရေး260ပြည့်အထိမ်းအမှတ်အနေနဲ့ကာရပွဲမှာဂျပန်မြန်မာဟိုပူးပေါင်းတင်ဆက်တဲ့ပွဲကြီးပေါ့လေဒီပွဲကဒီထဲမှာဦးတို့အဓိကထားတာတော့ culture ဘိုင်းကိုအဓိကထားပါတယ်နောက်ပြီး culture ဆိုတဲ့နေရာမှာလည်းအများအားမြင်တွေ့နေတဲ့ culture မဟုတ်တဲ့တွေ့ရခဲ့တဲ့တော်တော်များများတိမ်မြုပ်နေတဲ့အခါလေးတွေဦးလူပြန်ဖော်ထုတ်ပါတယ်။နောက်ပြီးဦးလေးတို့ဒီမြန်မာဂျပန်လူမှုဖွံ့ဖြိုးတိုးတက်ရေးအသင်းမြန်မာဂျပန်စီတာအသင်းရဲ့ theme song ပေါ့လေ။ဒီမြန်မာဂျပန်စီတာရဲ့သူတို့လှုပ်ဆောင်ချက်လေးတွေနဲ့ပတ်သက်တဲ့သူတို့ပေါ်ဆောင်တဲ့သူတို့လုပ်ငန်းလေးတွေနဲ့ပတ်သက်တဲ့အကြောင်းလေးတွေတချင်ရေးထားပါတယ်။မြန်မာဂျပန်စီတာဆိုတဲ့တချင်လေးအဲ့ဒါတော့ဦးလေးတို့ကုမ္ပဏီကအနွားဥခင်ရွှေရရေးဆက်ပါတယ်အဲ့ theme song ဆိုလဲဒီမြန်မာစီတာအဖွဲ့ကလည်းဆူကြမယ်အပြီးဒီဂျပန်မြန်မာချစ်ချင်းနဲ့ပတ်သက်တဲ့260ပြည့်အထိမ်းအမှတ်နဲ့ပတ်သက်တဲ့ချင်းလေးတပုတ်လဲမြန်မာလို့ဆိုတယ်အဲ့ဒီမြန်မာစာသားကိုပဲဂျပန်လို့စာသားပြန်ထည့်ပြီးဂျပန်ကလည်းဂျပန်လို့ဆိုမယ်မြန်မာလို့ဆိုမယ်ဂျပန်လို့ဆိုမယ်ပူးပေါင်းဆိုမယ်ဒါလေးလည်းလုပ်ပေးထားပါတယ်မြန်မာဂျပန်ချစ်ချင်းအတွက်ဒီပွဲအတွက်ပြင်ဆင်တဲ့နေရာမှာဒီဂျပန်นี่လဲဒီလူတွေကာချာကိုမမြင်တွေ့တာတွေလည်းမြင်တွေ့ရမယ်သဘောလဲကြရမယ်နောက်ပြီးသူတို့တင်ပြတဲ့နေရာမှာလည်းဒီမြန်မာတို့ culture နဲ့ပတ်သက်တဲ့ဒီမြန်မာရိုးရာယဉ်ကျေးမှုအကလေးတွေကခက်ခဲနဲ့နေတယ်ဆိုတာလေးတွေတွေ့မယ်အမတန်စိတ်ဝင်စားစရာကောင်းတယ်ဆိုတာလေးသူတို့သိသွားပါမယ်နောက်ပြီးဦးလေးတို့ရာမာယနာဇတ်တော်ကြီးကနေကောင်းနှုတ်ထားတဲ့မနည်းရဆိုရာမာယနာလေးတော်တင်ခံကပါတယ်ဒီနေ့ဦးလေးတို့စီစဉ်ထားတာမြန်မာရာမာယနာရဲ့တမင်လိုက်ခံကမှာပါဦးလေးတို့ကတော့ဒီလိုအခွင့်အရေးပေါ်လာတဲ့ဂျပန်မြန်မာချစ်ချင်းမှာဒီချစ်ကြည်လေအတွန်းရှိတော့ဒီနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတဲ့ဦးလေးတို့ကလေသူတို့ဘယ်လိုဦးစားပေးတယ်ဘယ်လိုအလေးထားတယ်ဆိုတာလေးလေပေါ်တော့ပေါ်လွင်တော့ဦးလေးတို့လှုပ်ဆောင်ဝင်ရတယ်နောက်တစ်ခုဂျပန်မြန်မာပူးပေါင်းဆက်နွယ်မှုလှုပ်ချင်တယ်ပထမတော့ဦးလေးတို့ဂျပန်ဝါကိုက်ဒိုဆိုတာရှိတယ်စီတိုကြီးတည်တာဦးလေးတို့လေဦးလေးတို့မြန်မာစီတိုကြီးတွေကိုမြန်မာရှေးဥပစာတွေဝတ်ပြီးတီးပါညလည်းတီးပါတယ်ဒီနေ့လည်းတီးမှာပါအဲ့ဒါဒီနဲ့ရှင်ပြီးဒီကိုပထမတော့နှောပြီးဒီကိုဒါပေမဲ့သူတို့ရောက်လာတဲ့အချိန်ကတော်တော်လေးကတ်နေတော့သူတို့နဲ့ဟို culture exchange လုပ်ဖို့ကတိုက်ဖို့တော်တော်ခက်တယ်လေအဲ့တော့တကန့်စီပဲဦးလေးတို့အဲ့ဒါလည်းစီစဉ်ထားပါတယ်အဲ့တော့သူတို့ယဉ်ကျေးမှုတို့ယဉ်ကျေးမှုလည်းတိတ်မကွာဘူးဆိုတာတွေရဲ့နောက်ပြီးသူတို့အလေးထားပြီးတော့ဒီဖော်ထုတ်ထားတယ်တယောက်နဲ့တယောက်ယဉ်နှီးမှုလေးတွေချစ်ချင်မှုလေးတွေပို့ပြီးခိုင်လုံတော့အောင်ရောက်အောင်ဦးလေးတို့လှုပ်ဆောင်နိုင်တယ်ဆိုတော့သူတို့ယဉ်ထဲမှာခံစားသွားရင်ဦးလေးတို့ဒီကြိုးစားကြုံညံ့နှက်ပါတယ်ပွဲစားမှာတော့အနော်မတုခုမရဲ့ပွဲဦးလမိုင်းတင်အပြို့တော့အကနဲ့မြမရုပ်သေးအကကိုပူပေါင်းတင်ဆက်ခဲ့တာပဲဖြစ်ပါတယ်အဲ့နောက်မှာတော့ဆီယာအန်နဝါဥခေရွှေရေးတာတယ်။ပေါင်ကူးရှက်နယ်260ဆိုတဲ့တည်သချင်းကိုမြန်မာဂျပန်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအသင်းစီတာအဖွဲ့သားတွေကတည်ဆိုးဖျော်ဖြေခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးမြန်မာစီတော်အဖွဲ့မှရာမာယနာဇတ်တော်ကိုဒီခက်ဖြောပြပေးခဲ့ပါတယ်။ချာမနာမေシラスケイコバ。私はアクトレスです。で、日本で山梨県というところの出身なんですけど、はい、山梨県のアンバサダーを務めています。はい。はい、あれ、みんなみんなロッパーで。
အဲ့မှာတို့ဂျပန်မှာကျွန်တော်တို့ယာမနာရှိပရီဖက်ချာဆိုတာရှိတယ်အဲ့ဒီယာမနာရှိပရီဖက်ချာရဲ့အမ်ဘက်ဆာဒါတို့စတဲ့ Oh sorry အမ်ဘက်ဆာဒါအနေနဲ့သူတို့မလုပ်နေပါလေအဲ့ဒါလုပ်နေတယ်ပေါ့လေဟုတ်ကဲ့ဟုတ်ဟုတ် And ミャンマーがとてもルビーがたくさん取れる土地っていうことは山梨県の人は誰でも知っていることなんですね。で、このバマピア、で、このこうサポータンプレミア取ってそうだ。おで、とろしや、とろ言われ、とろ寝寝れるね。え、山梨プリフェクチャーボリ、クライアントルリあの、てじゃれで。パフォーマンスの、あのテーマが絆ということで、はい、日本人 の、はい、その古くからの絆を描いていますので、はい、楽しみにしていてほしいんですが、はいうん、パフォーマンスの時は言うことで、私たちは、単純で、それジャパンビーへ、シリアシゲで、ポリ、私たちは、単純で、私たちは、テーマを持っていたので、テーマを持っていたので、ですが、その中でも日本で有名な演歌だったりとか、はい、ミャンマーでもカバーされている歌を披露してくれる私の妹たちのような歌手がいるので紹介してもいいですか？はい、はい、はい、これはテーマです。テーマジャパンのトラディショナルソングです。私はバビアを歌っているので、バマチニを歌っているので、これはディスオビメと言います。2人で歌っているので、これはディスオビメと言います。トゥエワン、トゥエヤダワンタバでチャマドスピリットバーないな、オトロープエリナメスピリット SPRINT スピリットスピリットなパフォーマーの中で女の子は3人だけなので、はい、頑張ります。トロープとリネニャトロージャメテマメンギリアディトワンフェパバレジャナグロミュータリエラントロージョーダリドピバメレ私たちはあの日本の歌の良さを2人のハーモニーでもうミャンマーの皆さんに届けたいと思っています。အဲ့တော့သူကဂျပန်တချင်းတွေရဲ့ကောင်းမွန်တဲ့ချက်လက်တွေကိုသူတို့နေရာကကြိုးစားပြီးတော့တင်ပြသွားပါမယ်တဲ့ဂျပန်ရိုးရာတချင်းတွေရောပေါ့တခြားတွေရောသူတို့အားလုံးတင်ပြပေးပါမယ်တဲ့ဒီနေ့ညဟုတ်ကဲ့せっかくなのでちょっと歌ってもいいですか？သူကနည်းနည်းတချင်းဆိုပြခြင်းပါတယ်တဲ့ရလားတဲ့じゃあミャンマーでもカバーをされている I believe をお届けいたします。まあまあねえええちゃんတည်ပြီးသားအားလုံးတည်ပြီးသားအဲ့ဒါလေးကိုသူနည်းနည်းဆိုပြပါမယ်တဲ့ I believe myself 信じることで全てが始まる気がするの。とても残念なことなんですけど、まだまだ日本の方でミャンマーのことを詳しく知っている私たち世代の子ってなかなかいないと思うんですね。その代表としてミャンマーがとても素敵な国で日本との絆も強いんだっていうことを日本にPR していきたいということを改めて強く思いました。ボボリ、トゥပြောခြင်းနာကလေသူတို့လူမျိုးလူငယ်တွေမှာဗမာပြည်အကြောင်းသိမသိကြပါဘူးတဲ့အဲ့ဒါသူ့အနေနဲ့တဲ့ဝမ်းနဲ့မိပါဒါပေမဲ့အဲ့ဒါကိုသူကအခုပြန်သွားလို့ရှင်တဲ့ဂျပန်နဲ့မြန်မာကျွန်တော်တို့ဘယ်လောက်ချစ်ချင်မှုရှိခဲ့တယ်ဆိုတာကိုသူတို့ဘယ်လောက်တန်ရုံးတနေရှိခဲ့တယ်ဆိုတာကိုပြန်ပြီးတော့ဟိုမှာပြန်ပြီးသူစူးစမ်းပန်းစားဟိုမှာပြန်ပြီးတော့ကြောပြပါမယ်တဲ့ဟုတ်ကဲ့ဟာအဲ့နောက်မှာတော့သူဧည့်သည်တော်ဖြစ်ဂျပန်နိုင်ငံမှာလာရောက်တဲ့ကမ္ဘာကျော်ဂျပန်မင်းသားကြီးဆန်နီချီဘာနဲ့အနုပညာရှင်များကဂျပန်ကီလိုဒါတိုင်းနဲ့ဖြောပြတင်ဆက်ခဲ့ပါတယ်အဲ့နောက်မှာတော့ဂျပန်မြန်မာကင်ဒိုကလပ်မှာကလေးငယ်များကကီလိုဒါတိုင်းဖြင့်ဖြောပြတင်ဆက်ပေးခဲ့ပါတယ်ခင်ဗျာအဲ့နောက်မှာတော့ဂျပန်လူပညာရှင်များကတည်တချင်းများနဲ့တီဆိုဖြောပြတင်ဆက်ပေးခဲ့ပါတယ်ခင်ဗျာမြန်မာပြည်သူများခင်ဗျာခုရိုက်ကူးတင်ဆက်ပေးကြတော့မြန်မာဂျပန်တတမန်ချစ်ချီ260ပြည့်အထိမ့်မှန်အနေနဲ့မြန်မာဂျပန်လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအသင်းအနေနဲ့ကြီးမှုခြင်းပါတယ်မြန်မာဂျပန်ချစ်ချီရေးပွဲကိုရိုက်ကူးတင်ဆက်ပေးကြတာပဲဖြစ်ပါတယ်ခင်ဗျာဒီအစည်းအဝေးမှာဆိုရင်အထူးအစီအစဉ်အနေနဲ့ဂျပန်မင်းသားကြီးဆန်နီချီဘာနဲ့လူပညာရှင်များကပါဝင်ပြောဆောင်ထားတာကိုလည်းတွေ့ရှိရပါတယ်ခင်ဗျာဒီအစည်းအဝေးကိုကြည့်ရှုအားပေးနေကြတဲ့မြန်မာပြည်သူညီကိုမောင်မောင်များအောင်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ